အားလုံးပဲမင်္ဂလာပါဆရာဒီနေ့ဆွေးနွေးတင်ပြခြင်းတဲ့အကြောင်းအရာလေးကတော့ Grade 12 ဇီဝဗေဒဘာသာတွေကိုယူထားတဲ့အကြောင်းအကြောင်းသားတွေဖြစ်တယ်လေ Effective Biology ဆိုတဲ့ခေါင်းစဉ်လေးနဲ့ဆရာဆွေးနွေးတင်ပြခြင်းတော့စာဇီဝဗေဒနဲ့ပတ်သက်ပြီးစာတွေချက်တဲ့အခါမှာစာတွေမှတ်တဲ့အခါမှာကျောင်းသူကျောင်းသားတွေဘက်ကနေပြီးတော့လိုက်နာရမယ်ဆိုတော့နော်ဟိုကျင့်သုံးရမယ်ဒီကအချက်ကလေးတွေကိုဆရာဆွေးနွေးတင်ပြမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ဆရာတို့ကဒီခေါင်းစဉ်တွေပေါ့နော်ဆရာ Effective Strategy for Microbiology ဆိုတဲ့ခေါင်းစဉ်မှာဆရာခေါင်းစဉ်ခွဲလေးတွေ6ခုဆရာပေးထားပါတယ်အဲ့ဒီခေါင်းစဉ်ခွဲလေး6ခုကတော့ဆရာတို့ကနံပါတ်1နော်Effective Ethic Learning ပေါ့ဆရာတို့ဒီစာသင်ခန်းတွင်သိယူခြင်းပေါ့နော်နံပါတ်1ကနံပါတ်2ကတော့ Data Analysis Skill ပါဒါကတော့ဆရာဘယ်လိုခွဲခြမ်းစိတ်ဖြာနိုင်တဲ့စွမ်းရည်ရှိခြင်းပေါ့နော်နံပါတ်3ကတော့ Conceptual Thinking ဒါကတော့ဆရာတို့ဇီဝဗေဒနဲ့ပတ်သက်ပြီးတော့သင်လိုက်တဲ့အကြောင်းအရာတွေပေါ်မှာဟို concept သဘောတရားဘာဘယ်လိုတွေးခေါ်မလဲစဉ်းစားမလဲဆိုတဲ့အပိုင်းရဲ့နံပါတ်4ကတော့ concept based memorization ပါဆရာတို့ကစာတွေလည်းအလွတ်ကျက်ရအောင်เนาะကျက်တဲ့အခါမှာဒီတိုင်းကျက်တာမဟုတ်ဘဲနဲ့ဒီ concept ကိုအခြေခံပြီးမှကျက်တဲ့ပုံစံကိုပြောတာပါနံပါတ်5ကတော့ using biological term effectively ပေါ့ဒါကတော့ textbook ထဲမှာပေးထားတဲ့ပုံတွေကိုဆရာတို့ဟိုစာတွေဖတ်တဲ့အခါမှာတည်တည်ချာချာလေ့လာပြီးတော့မှပုံနဲ့စာနဲ့တွဲပြီးလေ့လာဖို့ပြောတာဖြစ်တယ်နံပါတ်6ကတော့ approaching past examination question ဒါကတော့ဆရာတို့ဒီမေးခွန်းအောင်တွေကိုပြန်လည်လေ့လာခြင်းပေါ့နော်အဲ့ဒီအကြောင်းအရာ6ခုနဲ့ဆရာဒီနေ့ဆွေးနွေးတင်ပြခြင်းပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ဆရာတို့ active learning ဆိုတာလေးကိုလေ့လာကြည့်အောင်ပါအဲ့တော့ကျောင်းသူကျောင်းသားတော်တော်များများဒီ grade 12ကိုရောက်လာတဲ့အခါမှာ grade 12ရဲ့ခံယူချက်နော်ရှင်းနဲ့တက္ကသိုလ်တက်တော့မယ်ဆိုတဲ့ခံယူချက်ကိုအပြည့်ယူပြီးတော့စာသင်ခန်းအတွင်းမှာဆရာတို့က active learning ဖြစ်ဖို့လိုပါတယ်အဲ့ဒီချိန်မှာဆရာတို့တော်တော်များများကဆရာတို့ဒီ passive learning ဖြစ်နေတာကိုတွေ့ရမယ်အဲ့ဒါအဓိကဆရာကြီးဆရာမကြီးတွေဟိုတွေ့ကြုံနေရတဲ့အနေအထားပေါ့နော်ကလေးတွေကစာတွေကိုသိစိတ်မဝင်စားကြတဲ့ပြဿနာအဲ့တော့အဲ့ဒီ passive learning ဖြစ်ပြီဆိုရင်တော့ဆရာတို့သိကြတယ် deep understanding ပေါ့ဒီကောင်းမွန်စွာသဘောပေါက်နားလည်ဖို့ဆိုတာဘယ်လိုမှဖြစ်လာစရာအကြောင်းမရှိတော့ပါဘူးပြီးရင်ဆရာကြီးဆရာမကြီးတွေတင်လိုက်တဲ့စာတွေကိုဆရာတို့ကနော်ဟိုအကြောင်းအရာတွေချိတ်ဆက်ပြီးတော့ဟိုဘာကြောင့်ဖြစ်တာလဲပေါ့နော်ဒီအကြောင်းအရာတွေကဘာလဲဘယ်လိုပုံစံလဲဆိုတဲ့မေးခွန်းတွေဆရာတို့မေးရဒီဆရာဆရာမတွေကိုဆရာတို့ပြန်မေးရပေါ့နော်ဆရာဆရာမတွေကလည်းဖြေကြဖို့အစဉ်သင့်ဖြစ်နေပါတယ်အဲ့တော့ကျောင်းသူကျောင်းသားတွေက question တွေတက်လာရမယ်နော်အဲ့ဒါနောက်တစ်ချက်ကတော့ teach by the concept ပေါ့ဆရာတို့ဒီဆရာကြီးဆရာမကြီးတွေပြောလိုက်တဲ့ concept တွေကိုဆရာတို့ကိုပြန်မေးရနော်တခါပြန်ပြီးတော့ဆရာဆရာမတွေနဲ့လည်းပြန်တိုင်မင်းရနော်အဲ့ဒီချက်တွေကအရင်ကြီးတယ်နောက်တစ်ခုကတော့ draw and explain diagram ဆရာတို့စာတပုတ်ကိုတင်လိုက်တဲ့အခါမှာနော်ဥပမာပြောရလို့ရှိရင်ပုံလေးဆွဲပြီးတော့ notes ထုတ်တာတို့ပြီးရင်အဲ့ပုံလေးနဲ့စာနဲ့ကိုတွဲပြီးတော့ဆရာတို့လေ့လာတာတို့ဒါလေးတွေလည်းလုပ်ပေးရမှာဖြစ်တယ်နောက်တစ်ခါကတော့ practice without looking at note ပေါ့နော်ဆရာတို့ဒီဟိုမှတ်ထားတဲ့ notes တွေကိုမကြည့်ပဲနဲ့နော်ဆရာတို့ကဒီအလွတ်ပေါ့နော်ဒီ practice လုပ်ကြည့်အောင်လေ့ကျင့်ခန်းတွေလုပ်ကြည့်ရမယ်ပြင်ဆင်ကြည့်ရမယ်နော်ဥပမာဆိုရင် structure of the heart ကြောင်းတင်တဲ့အခါမှာဆိုရင်လည်းဆရာတို့ကဥပမာပြပြတာပေါ့နော်ဟိုပုံကျန်းလေးကိုယ့်ဘက်ကိုဆွဲကြည့်မယ်ပြီးရင်ဆရာတို့နှလုံးအခန်းဘယ်နှခန်းရှိလဲသွေးလွှတ်ကြောသွေးပြတ်ကြောတွေကဘယ်လိုဝင်ထွက်စသဖြင့်အဲ့လိုမျိုးကိုယ့်ရဲ့ notes လေးတွေနဲ့တွားရမှာဖြစ်တယ်နောက်တစ်ချက်ကတော့ build long term memory ပေါ့အဲ့တော့ဆရာတို့ရေရှည်ဆရာတို့ရဲ့ဒီအုံနောက်ထဲမှာစာတွေကိုမှတ်မိနေဖို့အတွက်ကိုဆရာတို့ကအပြန်စာတွေကို long term memory ဖြစ်အောင်မှတ်အဲ့တော့ဆိုတဲ့သဘောတရားကဆရာတို့က passive learning ဖြစ်ပြီဆိုရင်တော့သိကြတယ်မင်းအောက်ကအချက်တွေဘာမှဖြစ်မှာမဟုတ်တော့နော်အဲ့တော့ဆရာတို့က passive learning မဖြစ်ဘူးအရေးကြီးပါအဲ့တော့စာသင်ခန်းတွင်မှာတက်ကြွစွာစာသင်ရမယ်ဆရာကြီးဆရာမကြီးတင်တဲ့အခါမှာသိကြလိုက်မှန်မယ်မသိတာချင်းမေးရမယ်ပြီးရင် concept သဘောတရားတွေကိုယ့်ဘက်ကိုစဉ်းစားရမယ်အစသဖြင့်အဲ့ဒီအချက်ကပထမဦးဆုံးအရေးကြီးလိုက်နာမယ်ချက်ဖြစ်ပါတယ်เนาะဒါ active learning ပေါ့နောက်တစ်ချက်ကတော့ဆရာတို့ကဒီ data analysis skill ဖြစ်ပါတယ်အဲ့တော့ data analysis skill ဆိုတာဘာလဲဆိုတော့ဟိုဝေးတွေဒါအိမ်မစဉ်းစားနေပါတယ်
ကိုတင်လိုက်တဲ့အကြောင်းအရာပေါ်မှာပဲပါလာတဲ့ data တွေကို analysis လုပ်ပါဥပမာဆရာတို့အဝေးတွေကဘာကြီးနဲ့ရှိပြီးစဉ်းစားတာတို့ကိုအလန်းဝေးတဲ့အချို့ကိစ္စတွေလိုက်ပြီးတော့သုံးသပ်တာအဲ့လောက်ကြီးမသွားသေးနဲ့ကိုတင်လိုက်တဲ့ text ထဲမှာပါတဲ့အကြောင်းအရာလေးကိုပဲအရင်ဆုံး analysis လုပ်ပြီးတော့မှထပ်ပြီးတော့မှထပ်ချဲ့ပြီးစဉ်းစားပါလေဥပမာဆက်ပြပြမယ်ဆိုရင်ဥပမာ identify variables ဆိုတာဒါတွေကတော့ဆရာတို့ကဒီနေ့ခေတ်မှာဒါခေတ်စားလာတာပေါ့နော်ဥပမာအကြောင်းအရာတစ်ခုတင်လိုက်ပြီဆိုရင် variable တွေကဘာတွေလဲပေါ့ဥပမာပြောရင် variable မှာဆရာတို့က independent variables ဆိုရှိတယ် dependent variables ဆိုရှိတယ်အဲ့တော့independent variable dependent variable လို့ဆိုတာကတော့ဆရာတို့ကအေးစစ်စစ်ပေါ့နော်ဒီနောက် video တစ်ခုမှာဆရာပြန်လုပ်ပေးပါမယ်အခုလောလောဆယ်တော့ဆရာတို့ကအချမ်းလေးပဲဆက်ပြောပါမယ်ဥပမာ independent variable ဆိုတာကတော့ဆရာတို့တုတေသနတစ်ခုပေါ့လုပ်တဲ့အခါမှာကိုယ်တိုင်ပြောင်းလဲသတ်မှတ်ပြီးတော့မှရလာတဲ့ကိုယ်တိုင်ပြောင်းလဲသတ်မှတ်ရမယ့်အချက်တွေပေါ့အဲ့အကြောင်းအရာတွေဆိုရင် independent variable လို့ခေါ်တယ်ဥပမာ dependent variable ဆိုလို့ရှိရင်လည်းဆရာတို့ကအဲ့ဒီကိုယ်တိုင်ပြောင်းလဲသတ်မှတ်လိုက်လို့ရလာတဲ့ရလက်တွေကိုဆရာတို့က dependent variable လို့ခေါ်တယ်ပေါ့ဥပမာပြောရမယ်ဆိုရင်ဆရာတို့ကပါလေနေအောင်ကြီးမတူညီတဲ့ပမာဏကိုပေးပြီးတော့တစ်ပင်တွေရဲ့ photosynthesis rate ကိုဆရာတို့တိုင်းမယ်ဆိုပါစို့ဒါဆိုရင်ဆရာတို့ကကိုယ်တိုင်ပြောင်းလဲလို့သတ်မှတ်လို့ရတာကဆရာတို့က different rates of ဒီ sunlight ပေါ့လေနေအောင်ကြီးကိုဆရာတို့မတူညီတဲ့ပုံစံနဲ့ပေးမယ်ဒါဆိုရင်နေအောင်ကြီးဒီဆရာတို့ independent variable ဖြစ်တယ်အဲ့ဒီ independent variable ကြောင့်မို့လို့ဆရာတို့ကဒီသူ့ရဲ့ photosynthesis rate တွေကဒါမှမဟုတ်လည်းအပင်ရဲ့ကြီးထွားနှုန်းပေါ့လေဒါမှမဟုတ်တည့်ရွက်တွေရဲ့ဖြစ်တည်မှုပေါ့အဲ့ဒီအပိုင်းတွေဟာဘယ်လိုပြောင်းလဲလာနိုင်လဲဆိုရင်ပြောင်းလဲမှုတွေကိုရလဒ်တွေကိုကြည့်မှာဆိုရင်ဒါဆို dependent variable လို့ခေါ်တယ်အဲ့ဒီလိုမျိုး independent variable dependent variable ဆိုတဲ့အကြောင်းတွေကိုခါခါနာနာလေ့လာရမယ်ပြီးရင်ကိုတင်လိုက်တဲ့အကြောင်းအရာတွေပေါ့လေတင်လိုက်တဲ့အကြောင်းအရာတွေဘယ်လိုအကြောင်းအရာပဲဖြစ်ဖြစ်အဲ့ဒီအကြောင်းအရာမှာပါနေတဲ့ဒီဆရာတို့ခုချင်းစီကို interpret လုပ်အောင်နော် translate လုပ်တာမဟုတ်ဘူးနော်ဆရာတို့ translate ဆိုတာကတော့ဘာသာပြန်အောင်ပြန်တာပါအခုကဆရာတို့ဘာလုပ်မှာလဲဆိုရင် interpret လုပ်မှာအဓိပ္ပာယ်ကောက်နော်နောက်တစ်ခုကကျတော့ recognize လုပ်ဒါတွေကိုပြန်လည်ပြီးတော့ဆရာတို့ဒီmemory recall သဘောမျိုးပေါ့နော် recognize လုပ်မယ်မှတ်တမ်းတင်မယ်မှတ်မယ်ဒါတွေလုပ်ရမယ်နောက်တစ်ခုကတော့ဒီ theory နဲ့ဆရာတို့တင်လိုက်တဲ့အကြောင်းအရာတွေနဲ့ချိတ်ဆက်ပြီးစဉ်းစားကြည့်ရမှာပေါ့နော်အဲ့ဒါပြီးရင်နောက်တစ်ခုကတော့ဒီ practice experimental question ပေါ့အဲ့တော့ကိုတင်လိုက်တဲ့ဆရာကြီးဆရာမကြီးတွေတင်လိုက်တဲ့အကြောင်းအရာတွေပေါ့မှာဆရာတို့ကတကယ်ကိုမှ practical ကြပေါ့နော် experiment တွေနဲ့ဘာတွေလုပ်နိုင်တယ်အချက်လက်တွေပေးလာပြီဆိုရင်ဒီအချက်လက်တွေကမှန်လားမှားလားကိုယ်တိုင်းဆရာတို့ကမေးခွန်းတွေမေးပြီးတော့တချို့ကိစ္စတွေမှာဆရာကြီးဆရာမကြီးနဲ့ပြန်တိုင်မရပေါ့နော်အဲ့ဒါပြီးရင်အဲ့ဒီရလာတဲ့ data အချက်လက်တွေပေါ့မှာကြည့်ပြီးတော့ဆရာတို့ exam အတွက်ပေါ့နော်ဘယ်လောက်အမှန်များများရနိုင်လဲပေါ့နော်ဥစ္စာတစ်ခုကိုဘယ်လိုမေးရင်ငါတို့ဘယ်လိုဖြေရမလဲဒါဆိုရင် marking နဲ့ဘယ်လိုကိုက်အောင်ဖြေမလဲဆိုတော့ high scoring area နဲ့ exam ပေါ့နော် exam မှာဆရာတို့ဒီအမှန်များများရအောင်ဘယ်လိုလေ့လာမလဲဆိုတဲ့အပိုင်းလေးပေါ့နော်ဒါ data analysis ကြီးပါဒါလည်းပဲဆရာတို့ကအကုန်ဒီအခုဆရာပေါ်ပြခဲ့တဲ့အချက်တွေအကုန်လုံးလိုက်လို့ကိုဆရာပြောတာမဟုတ်ပါဘူးနော်ဆိုတဲ့သဘောတရားကဆရာတို့ကအဲ့ဒီမှာကွာအဓိကinterpret trend လို့နောက်တစ်ခါကျရင် link data to theory လို့နောက်တစ်ခါကျရင်ဆရာတို့ high scoring area and exam လို့အဲ့လိုအပိုင်းလေးတွေလောက်ကိုပဲဆရာတို့ကလိုက်လုပ်နိုင်နေဆိုရင်ကိုပဲဒါတော်လာပြီပြောပါမယ်နော်နောက်တစ်ချက်ကိုထပ်ကြည့်အောင်ဒါဆိုနောက်တစ်ခုကတော့ conceptual thinking ပါဒါဒီနေ့ခေတ်ဆရာတို့သင်နေသမျှအကြောင်းတွေပေါ့နော်ဒါမှမဟုတ်လို့ရှင်လည်းဒီကိုတပည့်တွေဆရာတို့ရဲ့သင်နေတဲ့ကလေးတွေတော်များများဟာဒီအပိုင်းလေးပျောက်ဆုံးနေတာကိုတွေ့ရတယ် conceptual thinking ပေါ့ဒါကတော့science မှာကဆရာတို့ကဆိုတဲ့သဘောတရားကွာwhat ဆိုတာကိုသူကသိတဲ့ဘောမကြောက် science ကလေ why ဆိုတော့သဘောကျတယ်ဆိုတာကဒီမှာထားပါတော့အကြောင်းအရာတစ်ခုကဘာလဲဆိုတော့စိတ်ဝင်စားဘူးအဲ့ဒီအကြောင်းအရာတစ်ခုဘာကြောင့်ဖြစ်တာလို့ဆိုတော့ reason ကိုလိုချင်တာအဲကြောင့်ဆိုတော့အဲ့ဒီကိုတွားခိုင်းတာပေါ့ဥပမာပြောရမယ်ဆိုရင်ဆရာတို့ကထားပါတော့ diabetes အကြောင်းသင်မယ်ဆိုပါဘူးကွာစီးကျိုးသွေးကျိုးပေါ့အဲဆိုစီးကျိုးသွေးကျိုးဆိုတာဘာလဲဆိုတာကသိပြဿနာမရှိဘူးကွာစီးကျိုးသွေးကျိုးဘာကြောင့်ဖြစ်တာလဲအရေးကြီးတယ်ဟိုနော်ဥပမာဆရာတို့ကသွေးရင်းတကြားတက်နေတာများတာအဲ့ဒါကိုစီးကျိုးလို့ခေါ်တယ်ပေါ့ထားပါတော့ဒါက what
is diabetes ပေါ့အဲ့တော့ဘာကြောင့် diabetes ဖြစ်တာလဲဆရာတို့ဒီမှာ hormone တွေရဲ့အပြောင်းလဲ insulin တွေ glucagon တွေအကြောင်းပါလာမယ်ပြီးရင်ဆရာတို့က liver တွေ pancreas တွေအကြောင်းပါလာမယ်အဲ့ဒါတွေရဲ့ချိတ်ဆက်မှုတွေကိုဆရာတို့လေ့လာရမယ်အပိုင်းပေါ့နော်ဒါကိုဆရာတို့ကဒီwhat ဆိုတာတက်ကိုဆရာတို့ why ဆိုတဲ့အချက်ကိုဆရာတို့လေ့လာမှာဖြစ်တယ်နောက်တစ်ခုကတော့ link process together ပေါ့အဲ့ဒီမှာဖြစ်ပေါ်လာတဲ့အကြောင်းအရာတွေကို process တွေကိုဆရာတို့တစ်ခုနဲ့တစ်ခုမလုပ်နိုင်ဘူးဆိုတော့ချိတ်ဆက်ပြနိုင်ရမယ်ဆရာတို့ကအကြောင်းအရာကိုတစ်ခုလေးတီးတဲ့ရင်꿰ပြီးတော့မှတ်ထားလို့ရှိရင်အဲ့ဒါတွေက link မဖြစ်ဘူးအဲ့လို link မဖြစ်လို့ရှိရင်ဆရာတို့ရဲ့ဒီသဘောတရားတွေမသိတော့ဘူးကွာဆိုလိုတာကဆရာကဇီဝဗေဒကိုသင်နေပြအောင်ဇီဝဗေဒတစ်ခုတည်းကိုပဲဆရာတို့လေ့လာလို့မရဘူးဇီဝဗေဒနဲ့ချိတ်โอเคနော်အဲ့တော့ဆရာတို့ကဒီ link process together နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါဒီအကြောင်းအရာချိတ်ဆက်ပုံကိုပြောတာပါနောက်တစ်ခုကတော့ဆရာတို့ cause and effect thinking ပေါ့ဒါကတော့ရှင်းပါတယ်ဆရာတို့ကဒီဘောနော်ဒီအကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတဲ့အပိုင်းတွေပေါ့ကွာအဲ့တော့ဆရာတို့မိုးပါလို့ရွာလဲနော်မိုးရွာတာဒီဆရာတို့ကပွဲပေးလို့ရွာတာမဟုတ်ပါဘူးမိုးရွာခြင်းအကြောင်းအရာတွေအများကြီးရှိပါတယ်ဥပမာနော်ဆရာတို့ဒီတစ်ပင်တွေပေါ်လို့ဒါမှမဟုတ်လို့ချင်းလည်းမြေချောင်း AI တွေကရေတွေကပင်ဝေးပြန်လို့အဲ့လိုမျိုးပေါ့စသဖြင့်ဆရာတို့ကတစ်ပင်တွေကနေ translation ဖြစ်လို့ပေါ့ရေငွေ့ပြန်လို့ပေါ့အဲ့ဒီအကြောင်းအရာတွေကနေပြီးတော့မှမြေချောင်း AI တွေကနေပြီးတော့မှရေတွေကရေငွေ့ပြန်ပြီးတော့မှအပေါ်မှာမိုးပြန်ရွာလို့စသဖြင့်အဲ့လို cause and effect thinking တွေကိုလည်းဆရာတို့ကစဉ်းစားပြရအောင်နော်ဒါကဆရာနမူနာပြပြတာနောက်တစ်ခုကတော့ predict outcome ဒါကတော့ဆရာတို့ဒီရလာမယ့်ရလက်တွေကိုဆရာတို့ဘာတွေဖြစ်လာမလဲဆိုတော့ predict လုပ်ရမှာခန့်မှန်းပေါ့နော်ခန့်မှန်းပေးရမယ်အဲ့ဒါပြီးတော့မှဆရာတို့ကဒီအကြောင်းအရာဒီကိုဆက်သွားမယ့်အကြောင်းအရာနဲ့ဘာတွေဆက်ဆက်မှုရှိတယ်လဲအခန်းတစ်ခန်းနဲ့တစ်ခန်းဘယ်လိုပတ်သက်နေတယ်လဲဆိုတော့ဆရာတို့ဆုံးဖြတ်ရမှာဖြစ်တယ်နောက်ဆုံးတစ်ခုကတော့ essential for structural question ပေါ့ဒါကတော့ဆရာတို့ဒီ question တိဆောက်ပုံအတွက်နော်အဲ့တော့စာတွေကိုဒီတိုင်းသင်တာမျိုးမဟုတ်ဘဲねအဲ့စာကိုဘယ်လိုမေးလာနိုင်တယ်လဲဆိုတော့ question ကိုကိုယ့်ဘက်ကိုပြန်ပြီးတော့တိဆောက်နိုင်တဲ့အနေအထားမျိုးတည်အောင်ဆရာတို့ကသွားရအောင်เนาะအဲ့လိုမျိုးသွားရင်တော့ conceptual thinking ဘိုင်းမှာပြည့်စုံတယ်လို့ပြောလို့ရပါတယ်ဒါပေမဲ့အဲ့ဒီအခုပြောတဲ့အချက်တွေကလည်းအကုန်လုံးလိုက်လို့မလိုပါဘူးဆိုတော့เนาะဥပမာနံပါတ်1လို့ link process together လို့ဟာမျိုးပေါ့เนาะ cause and effect thinking လို့ဟာမျိုးတော့ရရင်ကိုပဲဆရာတို့က grade 12မှာတော်တော်လေးကိုထိထိရောက်ရောက်ရှိနေတယ်လို့ဆရာယုံကြည်ပါတယ်เนาะအဲ့ဒါပြီးနောက်တစ်ချက်ကြည့်ကြအောင်နောက်တစ်ချက်ကတော့ဆရာတို့ကအလွတ်ကျက်တာပေါ့ဟိုမင်းတို့ဆရာတို့ grade 12မှာဆရာတို့အလွတ်မကျက်လို့ရတယ်မရအဲ့တော့အလွတ်ကျက်ရအဲ့တော့ memorize လုပ်ရမယ် memorize လုပ်တဲ့အခါမှာလည်းဆရာတို့ကဒီ pairs memorization ပုံစံမျိုးမလုပ်ပါဘူးအဲ့တော့ဆရာတို့ဘယ်လိုလုပ်မလဲ concept based memorization သွားမယ်အဲ့တော့အရှိခံသဘောတရားကိုနားလည်မယ်ကိုယ်ကောင်းထဲမှာ data ရှိမယ်အဲ့ဒီ data တွေကိုတစ်ခုနဲ့တစ်ခု links လုပ်မယ်ပြီးတဲ့အခါကျတော့ဆရာတို့ကအလွတ်ကျက်တဲ့ဘက်ကိုသွားအဲ့တော့ဆရာပြောတယ်နော် avoid blind memorization နော်ဆရာတို့ဘာမှမပါတဲ့မှတ်ပြီးကျက်တဲ့ဟာမျိုးမလုပ်ပါနဲ့ဘာ data မှမပါဘဲနဲ့ဆရာတို့ခေါင်းလေးကိုအလွတ်ရိုက်တဲ့တာမျိုးလုံးဝမလုပ်ပါနဲ့အဲ့ဒါဆိုရင်ကလေးတို့စာပြန်နှိုးရင်လုံးဝအတိတ်ကြီးတိုင်းဖြစ်နေပါလိမ့်မယ်နော်ပြီးရင်နောက်တစ်ခါ understand before memorizing ပေါ့နော်ပြီးရင်ဒီ memorize မလုပ်ခင်အလွတ်မကျက်ခင်မှာစာတွေကိုနားလည်ဖို့လိုပါတယ်အကြောင်းအရာတွေကဘာတွေကိုသင်တာလဲဘယ်အကြောင်းအရာကိုသင်တာလဲဘယ်လိုချိတ်ဆက်မှာလဲစသဖြင့်အဲ့လိုမျိုးသူသင်လိုက်တဲ့အကြောင်းအရာတွေကိုရှေ့ကပြောခဲ့တဲ့အကြောင်းအရာတွေကိုနားလည်နေဖို့လိုပါတယ်ပြီးရင်ပုံတွေပါမယ်နော် flow chart တွေပါမယ် diagram တွေပါမယ်ဒါတွေကိုသုံးပါဒါတွေကိုဆရာတို့စာသင်တဲ့အခါမှာအထောက်အကူပြုနေသုံးပါပြီးရင် concept map တွေသုံးပါအဲ့လိုနော်ဒီ grade 11တို့ဘာလို့မှဆိုရင်ပါပါတယ်နောက်မှာ concept map တွေပါတယ်အဲ့ဒါလေးတွေလေ့လာပါဆရာကြီးဆရာမကြီးတွေကလည်းအဲ့ဒါလေးတွေသင်ပြပေးဖို့လိုပါတယ်နောက်တစ်ခုကတော့ connect ideologically ပေါ့ကွာအဲ့တော့မှမင်းတွေးတဲ့အတွေးတွေပေါ့မင်း idea တွေအကုန်လုံးကိုဒီရလာတဲ့စာတွေအကုန်လုံးကိုနော် connection ကောင်းကောင်းနဲ့ဆရာတို့က memorization လုပ်သွားမယ်ဆိုရင်ပထမဦးဆုံးတစ်ခေါက်ကြက်တဲ့အချိန်မှာတော့ clear data တွေအချက်လက်တွေကောင်းနေအကုန်ထည့်ရတာဖြစ်တဲ့အတွက်ကြောင့်ကြာရင်ကြာလိုက်မယ်နော်ကြာရင်ကြာလိုက်မယ်ဒါပေမဲ့ပြဿနာမရှိဘူးပြန်နှွေးတဲ့အခါမှာကလေးလွယ်လွယ်ကူကူနဲ့ပြန်နှွေးနိုင်မှာဖြစ်ပါတယ်အဲကြောင့်ဒီအချက်လေးတွေကိုရန်ကိစိုက်ပေးပါနော်နောက်တစ်ခုကတော့ဆရာတို့က using biological diagram ဟောဒါလည်းရှင်းပါတယ်ဆရာတို့ပုံတွေပေးထားတယ်ကွာအဲ့ပုံတွေအလားကျဘူးပေါ့အဲ့ဒီပုံတွေကိုချိတ်ဆက်ပြီးတော့မှဆရာတို့ပုံတွေနဲ့စာသင်ရမယ်ပင်ပုံတွေဆွဲရမယ် label တွေကြည့်ရမယ်ဒါကြောင့်မလို့ဒီပုံနဲ့ပတ်သက်ပြီးတော့ဆရာ clear and neat drawing ဖြစ်ရမယ်ရှင်းလင်းတဲ့ပုံတွေဆွဲရမယ်ပင် label မှန်ကန်အောင်တက်ပါ
ပြီးရင်ပုံတွေကို shape တွေမထည့်ပါနဲ့ဆရာတို့ဒီ academic diagram မှာ shape ထည့်လို့မရပါဘူးဆရာတို့ဒီ budget ဆွဲနေတာမဟုတ်တော့ကြောင့် shape မထည့်ရဘူးနောက်ကခဲတယ်မယ်တော့ပြီးရင်အရေးကြီးတာဆရာတို့ label တွေတက်တဲ့အခါမှာများတွေဟာဒီလိုတစ်ခုနဲ့တစ်ခု cross ဖြစ်သွားလို့မရဘူးပေါ့နော်ဒါကြောင့်မလို့အဲ့ပုံတွေကိုလည်းဆွဲပေးရနဲ့ practice regularly ဆရာတို့ဘာလို့အမြဲမပြတ်ဒါတွေကိုဆရာတို့လေ့ကျင့်ခန်းလုပ်ရမှာဒါမှသာလည်းဆရာတို့ပုံလေးတွေကအချိုးကျကျလေးတွေလာလာပါပါတက်တက်ရလေးထွက်လာမှာဖြစ်တယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ဆရာတို့က approaching past examination question ပေါ့ဒါကတော့ဆရာတို့ဒီမေကွန်းနဲ့လေ့လာခိုင်းတာပါကလေးတို့เนาะအဲ့တော့ဘလောက်ပဲစာတွေပဲရဘလောက်ပဲဒီ concept တွေပဲဆရာတို့ရနေပေါ့ကိုမေးမဲ့မေကွန်း format ကိုမေးမဲ့မေကွန်းပုံစံမသိဘူးဆိုရင်လည်းပဲကလေးတို့အခက်ခဲဖြစ်နိုင်ပါတယ်အဲကြောင့်မလို့ဆရာတို့ဒီမေကွန်းဟောင်းတွေကိုများများလေ့လာပေးပါအဲကြောင့်မလို့ practice topic by topic ပေါ့နော်ဆရာတို့ဒီ topic တစ်ခုချင်းစီကိုတပုတ်ပြီးသွားတာနဲ့မေကွန်းဖတ်ပြီးအဲမေကွန်းဒီမေကွန်းဘယ်လိုမေးတာလဲဒါဆိုဘာပြရမှာလဲစဉ်းစားမယ်နော်ပြီးရင်ကိုတိုင်းဒီမှာတော့ study marking scheme ပေါ့ကွာပြောရမယ်ဆိုရင်ဆရာတို့အမှတ်ပေးစီးမင်းရဲ့သဘောတရားကိုလည်းနားလည်ရမှာဖြစ်တယ်အဲ့တော့ဒီ9မှတ်တန်တစ်ပုတ်ဆိုရင်ဆရာတို့မှာထားပါတော့နော်ဆရာဆိုဘယ်လောက်ထိပြောလဲဆိုရင်9မှတ်တန်တစ်ပုတ်ကိုရှာရေးလိုက်လို့ရှိရင်မင်းတို့ကြာချိန်7မိနစ်လောက်ပဲချိန်ရမယ်အဲ့ဒါ7မိနစ်အတွင်း9မှတ်တန်တစ်ပုတ်ပြီးလားလို့စဉ်းစားမပြီးဘူးဆိုရင်ပြီးအောင်လေ့ကျင့်ရမယ်အဲ့ဒါမှစောင်းဝဲမှာချိန်ခိုက်ဖြစ်ပါပေါ့နော်ပြီးရင် marking တွေကိုဘယ်လိုမင်းဘယ်လိုဖြေရမလဲဒီတစ်ပုတ်က9မှတ်တန်အမှတ်ခိုးမှုကဘယ်လိုရှိလဲဒါလေးတွေအစားဆရာတွေနဲ့တိုင်ပင်ရမှာနော်ခက်တာကတော့ဆရာတို့နိုင်ငံမှာက marking scheme ကအပြင်ကိုမထွက်လာဘူး marking scheme ကဆရာတို့ကြည့်လို့မရဘူးเนาะအဲ့ဒါလေးတခု marking လေးတွေပါဆရာတို့ဒီကျောင်းသူကျောင်းသားတွေကိုချပေးနိုင်မယ်ဆိုရင်တော့ပိုကောင်းတာပေါ့ကွာเนาะဟုတ်ပြီနောက်တစ်ခုကတော့ understand common word ပေါ့ဒီပုံစံတစ်ပုဒ်မှာပါနေတဲ့ common word တွေနောက်တစ်ခုပြောရင်မေကုန်းမှာပါနေတဲ့အဲ့တော့ grade 12ကိုဆရာတို့ကနှစ်ရှင်းပေါ့ဂုဏ်ထူးတွေနဲ့အောင်ကျင်တယ်တော့စာတွေကိုချက်ပြီးရင်ပြန်မမေ့ခြင်းဘူးပြီးရင်ဆရာတို့ကအမြဲတမ်းရနေမယ်တော့နဲ့ကြောင်ပစုံသားကြွဝါဆရာတို့တော့ရနေခြင်းလေဆိုရင်အစကောင်းမှုလိုပါတယ်နော်တကယ်လို့အစကောင်းမှုလိုပါတယ်အစကောင်းမှအနောင်သေးကြမှာပါအစမကောင်းရင်တော့တကယ်လို့အနောင်သေးကြမှာမဟုတ်ပါအဲကြောင့်မလို့ကလေးတွေကအစမှာတည်ချပြီးချက်ပါကြာရင်ကြာလိမ့်မယ်ဒါပေမဲ့ပြဿနာမရှိဘူးပြန်နှွေးတဲ့အခါမှာကလေးတို့မြန်ဆန်နဲ့အေးစစ်တက်တာလေးနဲ့ပြန်နှွေးလို့ရမှာဖြစ်ပါတယ်ကဲအဲ့တော့နောက်ဗီဒီယိုမှာဆရာဒီ dependent variable နဲ့ independent variable အကြောင်းကိုဆရာဆက်လက်ပြီးဆွေးနွေးပေးပါမယ်เนาะဒီတော့ဒီလောက်ပါအားလုံးကျေးဇူးတင်ပါတယ်